ฮัลโหลฮัลโหลแม่เป็นไงวะจนเราเรียนดีเทคสังเกตมาเนี่ยมือมีนี่เป็นยามยามยามวันจันทร์สิจันทร์เนี่ยเป็นมีมาจูดูบาร์เลยจนเราเราหน้าตาคุณดูบาร์เลยจนเราเรียนดีนี่สุนุยเปียเปียไปแม่เจ้าอย่างการอ๋อบาร์เลยจนเราเนี่ยลูเรียวจนเราดีมิวมาเนี่ยลูเรียวบ้านอ๋ออีคุยเรื่องเจ้าเรื่องนี่มันก็มุ่งส่วนเนี่ยจนเราลูไตเดะเอาดอกบีมีนจ่าเลยจนเราปาราซิตโมบีมีนจ่าเลยปาราซิตโมเรโกจนเราได้แล้วจะไปต้องบีบีมายันไตจ่าเลยยันตายจ่าเลยค่ะมาบาลีด้วยอะไรตัวจันทร์เราดูโชว์จางลีดีสมาสุรุษย์ที่ส่งน้องเลยจางลีดีเลยมีอะไรด้วยอะไรลูกคุยดีมาสุรุษย์เลยบัดมาสาธิตมาเราบ้ามันพิบูตายความมีอะไรค่ะมาจันทร์เราที่ส่งน้องเลยคุยลีดีที่มีอะไรด้วยอะไรบ้างเนาะถ้าเนี่ยพัฒนาบีมาจันทร์เราเนี่ยดีนี่ส่วนนี้เปรียบเปรียบไปบ้างเนาะแล้วดีบาลีมอเยอันเดียกับเราที่ดีคุยจางลีดีโอแต่ยังมุ่งสิเลยบีเอ็นจันทร์เราดีสู้จูบเราสิเลยส่วนเนี่ยพัฒนาบีมาสุนุเปียเปียไปไหมบ้างเนาะไอ้รอจันทร์รู้สุนุแม่จะมาอย่างกูจะบีลีลาจีแล้วไหมบ้างเนาะไอ้รอดีนี่จันทร์รู้ปีที่แล้วเขาเสียปาราซิตโมเนจันทร์รู้ดีเอ็มวุฒิริสันจะมาอีกบ้างเนาะเราดีดีปาราซิตโมเออันนี้เองก็จีเลยบีจันทร์รู้ดีปาราซิตโมเออบลูมิวคุยดีได้ไหมส่วนบลูมิวมิลลิกรัมตัวบีมาตายอะไรสุรามิวดีจันทร์เนี่ยดีนี่ส่วนนี้เปรียบไปไหมเออแต่เช้าจริงๆเปลี่ยนมิลลิลาจิเหมือนกันเนาะเออจันทร์รู้ที่เจ้าอย่างก็ยังกูยี่จีเจ้าด้วยจะไม่รู้จันทร์เนี่ยนะถ้าว่านี่นี่เย่เย่อีกวะเนาะที่อันนี้ยาวเนี่ยกูไฮไลท์ลูบีมาเปียร์อะไรที่ปาราซิตมอสุราบาเลสุราจันทร์รู้ที่ยามเป็นไอ้มุตริสังกูปีเดินละมาปีเดินมุลาสุราที่ยามเป็นปาราซิตมอสအစိတ်တင်ရင်ကျွန်တော်တို့ဘာလက္ခဏာတွေတော့တွေ့ရမလဲပေါ့နော်နောက်တစ်ခုကကျတော့ပါရာစီတမောအစိတ်တင်ခြင်းကိုဘာတွေနဲ့စစ်ဆေးလို့ရမလဲပြီးရင်ကာကွယ်ခြင်းနဲ့ကုသခြင်းကျွန်တော်တို့ဘယ်လိုမျိုးလုပ်မလဲဆိုတာနဲ့ပတ်သက်ပြီးမှလေ့လာသွားကြမယ်ပေါ့နော်အဲ့တော့တစ်ချက်ချင်းစီလေ့လာခြင်းနဲ့အဲ့တော့ပါရာစီတမောဆိုတာကကျတော့ကျွန်တော်တို့ဒီအင်္ဂလိပ်လိုခေါ်ရဆိုလို့ရှိရင်ဒါအစီတာမီနိုဖန်လို့ခေါ်တာပေါ့နော်ဒီလူတွေမှာအသုံးပြုရဲဘာအတွက်အသုံးပြုလဲဆိုရင်ကျွန်တော်တို့နာကျင်တာကြိုက်ခဲတာအပြားကြတာဒါမျိုးတွေအတွက်ကျွန်တော်တို့အသုံးပြုတဲ့ဈေးဝါဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအိမ်မွေးတိရစ္ဆာန်တွေမှာပေးတင်လားမပေးတင်လားဆိုရင်ကျွန်တော်အနေနဲ့တော့ဒါလုံးဝမပေးတင်ဘူးလို့ပြောချင်တယ်ဒီခွေးလေးတွေကြောင်လေးတွေမှာလည်းလုံးဝကိုမပေးတင်ဘူးပေါ့နော်ဒီလူတွေတောက်ဖို့အတွက်ထုတ်ထားတဲ့ဈေးဖြစ်တဲ့အတွက်ကြောင့်မလို့ခွေးကြောင်ကိုလုံးဝပေးလို့မရဘူးလုံးဝမတည့်ဘူးလို့ကျွန်တော်အနေနဲ့ပြောလိုတယ်ပေါ့နော်ဒီခွေးလေးတွေမှာဆိုရင်တောင်မှသူကပေးကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါတကေဂျီကို7 mg ဒါမှမဟုတ်လို့ရှိရင်တချို့ဒီဟိုပေပါမှာကြတော့ကျွန်တော်တို့ဒါ5 mg ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒါ5နဲ့7 mg ကြားမှာပဲကျွန်တော်တို့ဒါလုံးဝပေးလို့ရတယ်အနေထားရှိတယ်ဒါပေမဲ့ဒီရဲ့ paracetamol acetaminophen ကိုကျွန်တော်တို့ဒီအသေးတို့ကြောက်ကတ်တို့ကပြန်ပြီးမစစ်ထုတ်နိုင်ဘူးပေါ့နော်လူတွေလိုပြန်မစစ်ထုတ်နိုင်တဲ့အတွက်ကြောင့်မလို့လုံးဝကိုမပေးသင့်ဘူးဘူးလို့ကျွန်တော်အနေနဲ့ဒါပြောလိုတယ်ပေါ့နော်။ကြောင်တွေကိုလုံးဝမပေးသင့်ဘူး။ခွေးတွေကိုလည်းလုံးဝမပေးသင့်ဘူး။ဒါပေမဲ့ပေးခြင်းနဲ့ပေးဖို့ဒါပဲရှိတယ်ဆိုရင်တော့မှတရိတ်ဆန်စီကူဆရာဝန်ရဲ့လမ်းညွှန်ချက်ကိုတိတိကျကျလိုက်နာပြီးမှဒါလည်းပေးသင့်တယ်ဆိုပြီးမှကျွန်တော်အနေနဲ့အကြံပြုလိုတယ်ပေါ့နော်။အဲနောက်ဒီပေါ့နော်ပါရာစီတမောအစိတ်တင်ရင်ကျွန်တော်တို့ဘယ်လိုလက္ခဏာတွေတွေ့ရမလဲဆိုတာကိုဆက်ပြီးလေ့လာကြည့်မယ်ပါရာစီတမောအစိတ်တင်ပထမဆုံးတွေ့ရမှာတိုက်တိုက်ပြီးသွားပြီလို့ကျွန်တော်တို့15မိနစ်နဲ့နာရီဘွဲ့ကြာမှာအော်အန်နာကိုသွားတွေ့ရမယ်ပြီးရင်ကြောင်ကဘိုင်းနာလုံးလို့ဟိုလျှောက်ပြေးဒီလျှောက်ပြေးမအီမီတာနဲ့ဟိုလျှောက်သွားဒီလျှောက်သွားအဲ့လိုမျိုးတွေရှိနေမယ်အာဘိုင်းနာတဲ့အတွက်အရင်ကြီးမယ်ပေါ်မယ်ပြီးရင်အားနေသွားမယ်ပျော့ခွေသွားမယ်ဒါတော်တော်များများကျွန်တော်စီကိုဆက်သွေးလာတဲ့ဒီနေရလူတွေဆိုရင်အာခွေးလေးနေမကောင်းလို့ကြောင်လေးနေမကောင်းလို့ဘာတိုက်ထားလဲဘာတွေလုတ်ပေးထားလဲလို့မေးလိုက်လို့ရှိရင်ဒီပါရာစီတမောကိုပဲတိုက်ထားတယ်လို့ပြောတယ်တော်တော်များများဒီပါရာစီတမောနဲ့ဒီအိမ်မိုးတိရစ္ဆာန်မတည့်တဲ့အကြောင်းကိုမသိကြတဲ့လူတွေအများများတယ်ပေါ့နော်အဲ့တော့ကြောင့်မလို့ဒီကြောင်လေးတွေကိုပေးပြီးသွားပြီကျွန်တော်အနေနဲ့ပါရာစီတမောနဲ့ကြောင်နဲ့ကမတည့်ဘူးဆိုတာမသိလို့လားလို့မေးလိုက်တဲ့အခါမှာတခါမှတော့မကြဘူးမသိဘူးတဲ့ခါတိုင်းလဲဒီလိုတိုက်နေကြပဲတဲ့အဲ့လိုမျိုးပြောတယ်ဒီလိုမျိုးပေါ့နော်ဒီဆေးကိုတိုက်လိုက်လို့ဘလို့စိုးကြိုးတွေတွေ့ဘူးလေဆိုတော့တိုက်ပြီးမကြဘူးတေသွားတာပဲအဲ့လိုမျိုးပြောရပေါ့နော်အာဒါသူ့ရဲ့ဒီအသေးတို့ကြောက်ကတ်တို့ကစစ်ထုတ်နိုင်တဲ့အဲစွမ်းအားမရှိဘူးပေါ့နော်အဲ့တော့ကြောင့်မလို့တေတယ်အသေးပျက်စီးတယ်ကြောက်ကတ်တွေပျက်စီးတယ်ဒီပြဿနာတွေအများကြီးတွေ့ရတယ်ပေါ့နော်အဲပြီးရင်ဒီပါရာစီတမောရဲ့အစိတ်တက်ပြီဆိုရင်ခုနကကျွန်တော်ပြောအာနေတာတွေ့မယ်အာနေပြီးရင်အသက်ရှူတွေ
ยังเจ็บหลังอันเดชูว่าเราไม่ว่าเราอันเดชูเจ็บอยู่โอ้โหเฮลิไซน์ไม่เป็นยังรู้อันเดียวอันตัวพี่ดาวจันทร์รู้ตัวยามะอันเดียบสีเดียวจะมาลูอันเดียวอันตัวปงจันทร์มีจันทร์รู้พี่ลาดามีตัวยามะอันเดชูเรียนยามะมอมะเป็นอายุยาวเลยมั้งจันทร์รู้อายุสูงเลยจันทร์รู้ตัวยามะอาจารย์เพียงอาจารย์พิมพ์มาส่วนจันทร์รู้เดชูมาอายุสูงเลยรู้จันทร์รู้อาจารย์เพียงขอรู้ยาเลยวะเนาะแต่ว่าเลยจันทร์ကျွန်တော်တို့အဒီမာလို့ခေါ်တဲ့ဒီတရှူတွဲမာတွေယေစုတွေဒါမျိုးတွေဖြစ်တတ်တယ်ပြီးရင်ကျွန်တော်တို့ပြာနန်းနေတာကိုသွားပြီးမှတွေ့ရမယ်ပေါ့နော်ဒါပါရာစီတမောကိုတိုက်မိတယ်ဆိုလို့ရှိရင်ဘယ်လိုလက္ခဏာတွေတွေ့ရမလဲဆိုတာကိုဒီမှာလေ့လာဖို့အတွက်အချက်လေးတွေပြထားတယ်ပေါ့နော်အဲတော့ပါရာစီတမောကိုအစိတ်တက်တာကိုကျွန်တော်တို့ဘယ်လိုမျိုးစစ်ဆေးလို့ရမလဲဆိုတော့ကျွန်တော်တို့ရှေ့မှာတီးခဲ့တဲ့လက္ခဏာတွေတဲ့ကကျွန်တော်တို့ပြာနန်းနေတာပြီးရင်အသေးပြတ်တဲ့အတွက်ကြောင့်မလို့ဒီကျွန်တော်အသေးအောင်တဝါလိုမျိုးဒီသဖုံးတွေဝါတာပြီးရင်ကျွန်တော်တို့ဒီမျက်လုံးနှာမှာရှိတဲ့မျက်ခုံမျက်သွင်းသားတွေဝါတာဒါမျိုးတွေတွေ့ရမယ်ဆေးကန်ဆေးကန်ပေါ့နော်တရိษံဆေးကုကန်တွေမှာဒီဓာတ်ခွဲကန်ရှိတဲ့တရိษံဆေးကုကန်တွေမှာတွားမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေးတွေစီးတွေစစ်မယ်မစင်တွေစစ်ပြီးမှပဲကျွန်တော်တို့ဒီပါရာစီမောအစိတ်တက်တာကိုတီးရမယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ကာကွယ်ဖို့အတွက်ဘယ်လိုကာကွယ်မလဲဆိုပါရာစီတမောကိုကျွန်တော်တို့ဒီတရိษံချစ်သူတွေအနေနဲ့ရောင်လို့တောင်မစင်းစားပါနဲ့ပေါ့နော်ဒီခွေးကြောင်လေးတွေနေမကောင်းဘူးဆိုရင်ပါရာစီတမောကိုရောင်ပြီးမှတော့လုံးဝမစင်းစားနဲ့ပေါ့နော်စင်းစားလို့လည်းမရဘူးဖြည့်ဆည်းပေးရမယ်ဖြည့်ဆည်းကဒီပါရာစီတမောအစိတ်တင်လို့ပေးရမယ်ဆိုလို့ရှိရင်ဒရိစန်စီကူဆရာဝန်တွေစီမှာလာရှိတဲ့ acetine 16ဆိုတဲ့ဒီလိုမျိုးဆေးတွေပေးရမယ်ပြီးရင်ကျွန်တော်တို့ဒါ intensive care unit ဆိုတဲ့ ICU ပေါ့နော်ဒါကြက်ကြက်မမတ်လုံးဝဒီဟိုဘယ်လိုပြောမလဲပြင်းပြင်းထန်ထန်ကုသမှုတွေပေါ့နော်ဒီပေးမှသာလင်ကျွန်တော်တို့အသက်ကယ်နိုင်မယ်ဒီလိုကယ်နိုင်တာတောင်မှကျွန်တော်တို့ရာနှုန်းပြည့်အသက်ရှင်မယ်လို့ကျွန်တော်တို့ဒါအာမခံလို့လုံးဝမရဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီပါရာစီတမောတွေတိုက်မိမယ်ဆိုလို့ရှင်ကိုယ့်ရဲ့တရိษံလေးတွေအသေးတွေကြောက်ကက်တွေပြက်ပြီးမှတည်ဆုံးနိုင်တယ်အဲ့တော့ကြောင့်မလို့ပါရာစီတမောကိုရောင်လို့တောင်မစင်စားနဲ့ပေါ့နော်ကိုယ့်ရဲ့တရိษံလေးတွေမွေးမြူထားတဲ့ဒီအိမ်မွေးတရိษံလေးတွေနေမကောင်းဘူးဖျားပြီဆိုတာနဲ့ပါရာစီတမောကိုလုံးဝမစင်စားဖို့အတွက်ကျွန်တော်အနေနဲ့အကြံပြုလိုတယ်ပေါ့နော်အဲအဲ့တော့ကျွန်တော်ဇွန်နေ့ပြပြပေးခြင်းတဲ့အကြောင်းအရာကဒါလေးပဲပေါ့နော်အရင်လည်းမရှိဘူးဒါလေးလေ့လာရမယ်ဆိုရင်ကျွန်တော်တို့ဒါတရိษံလေးတွေနေမကောင်းဖြစ်ရင်ပါရာစီတမောလုံးဝမတိုက်မိဖို့အတွက်ဒါလုံးဝအမတ်ရနေစေဖို့အတွက်ပေါ့နော်ဒီဗီဒီယိုလေးနဲ့ပဲကျွန်တော်ဒါတတိပေးလိုက်တယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်